ချင်းပါနေမြန်မာယူ20လိပြန်ပွဲမှာရခိုင်ယူနိုက်တက်ယူ20အသင်းဟာအမှတ်ပေးစရာရဲ့အလယ်လက်နေရာမှာသာရပ်တည်နေတဲ့အသင်းငယ်လေးသာဖြစ်ပါ යි ၎င်းမတိုင်ခင်ရခိုင်ယူနိုက်တက်အသင်းဟာအသင်းပေါင်း13အသင်းဖြင့်ချင်းပါနေမြန်မာယူ20လိပြန်ပွဲမှာတရားအောင်နာလေးကနေအဆင့်30နေရာမှာသာရပ်တည်နေခဲ့ပါ යි ချန်ပီယံဆုအထိရည်ရွယ်ပြီးစနစ်တကျဖွဲ့စည်းထားတဲ့ရခိုင်ယူ20အသင်းဟာနောက်ဆုံးကစားခဲ့တဲ့ပွဲစဉ်၃ပွဲမှာရန်ကုန်ယူနိုက်တက်အသင်းကိုဂိုးပြတ်ရှုံးနိမ့်ခဲ့ရပါဝင်နိုင်ပွဲမရခဲ့တဲ့အထိရှားလက်ဆိုးရွားခဲ့ရကြောင်းအသင်းနီးပြကိုထုတ်ပေးကနီးပြတဲ့အဖြစ်ကိုအောင်မြင့်ထွန်းကိုပြောင်းလဲခန့်အပ်လိုက်ပါ යි ကိုအောင်မြင့်ထွန်းဟာရခိုင်လူငယ်ရီနဲ့မစိမ့်တဲ့နီးပြတအိုးဖြစ်ပြီးမြန်မာယူ18လိပြန်ပွဲမှာရှုံးပွဲဆိုလို့ဗိုလ်လုပ်ပွဲမှာရှုံးနိမ့်ခဲ့တဲ့ပွဲစဉ်တစ်ပွဲသာရှိခဲ့ပြီးရခိုင်ယူ18အသင်းကိုဒုတိယဆုရယူပေးခဲ့တဲ့နီးပြပဲဖြစ်ပါ යි ကိုအောင်မြင့်ထွန်းဟာရခိုင်ယူ20အသင်းနဲ့စတင်လက်တွဲပြီးအချိန်တစ်ပတ်အတွင်းမှာပဲကစားသမားတွေရဲ့ကြာစင်းနေရဲ့စိတ်ဓာတ်ကိုပြန်လည်မြင့်တင်နိုင်ခဲ့သလိုအကောင်းဆုံးဖွဲ့စည်းပုံကိုပါအချိန်တိုအတွေ့တည်ဆောက်နိုင်တဲ့အသည့်လူငယ်တွေအပေါ်ဩစာညောင်းတဲ့နီးပြတအုပ်ဖြစ်နေခဲ့ပါ යි ကိုအောင်မြင့်ထွန်းရဲ့အရေးချင်းကိုပထမဆုံးစမ်းသပ်တဲ့ပွဲစဉ်မှာလေအမှတ်ပေးစရာကိုဦးဆောင်နေပြီးပွဲစဉ်၁၂ပွဲကစားရမှာပေကိုတကိုသာရှိနေတဲ့ဂျူနီယာလိုင်းယွန်အသင်းပဲဖြစ်ပါ යි ကိုအောင်မြင့်ထွန်းရဲ့ရခိုင်ယူ20အသင်းဟာအန်အားသင့်ပွဲခြေစွမ်းတဲ့အတူဂျူနီယာလိုင်းယွန်အသင်းကိုတကိုကိုမရှိဖြစ်အနိုင်ကစားသွားခဲ့ပါ යි စိတ်ဓာတ်ပိုင်းအလွန်တက်ကြွသွားတဲ့ကိုအောင်မြင့်ထွန်းရဲ့အသင်းဟာရာသီဝက်ချန်ပီယံဖြစ်ခဲ့တဲ့ချန်ယူ20အသင်းနဲ့ဆက်လက်ရှင်ပြိုင်ရမှာလီဂိုကိုမရှိဆိုတဲ့မယုံနိုင်စရာရှားလက်ဖြင့်အနိုင်ရရှိသွားခဲ့ပါ යි မြန်မာယူ20လိပြန်ပွဲမှာတာမန်ခြေစွမ်းသာရှိတဲ့အသင်းဟာနီးပြအပြောင်းလဲတစ်ခုကြောင့်အချိန်၃ပတ်အတွင်းချက်ချင်းအင်အားကြီးလာတဲ့အသင်းဖြစ်သွားခဲ့ရကြောင်းကိုအောင်မြင့်ထွန်းဟာရခိုင်ယူ20အသင်းကိုဘလောက်အထိစွမ်းဆောင်ပေးနိုင်မလဲဆိုတာဆက်လက်ဆောင်ကြည့်ရတော့မှာပဲဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။